basic grammar in use ကိုဆက်လက်လေ့လာကြဖို့ပါပဲဒီနေ့အတွက်သင်ခန်းစာကတော့ unit 92 word order စကားလုံးအစီအစဉ် part 2အပိုင်း2ပဲဖြစ်ပါတယ်ခေါင်းစည်းလေးမှာတော့ always usually often စတဲ့စလုံးလေး၃လုံးတွေ့ရပါတယ်เนาะဒါတော့ခေါင်းစည်းအဖြစ်နဲ့စလုံး၃လုံးရွေးတင်ထားတော့လေတကယ်ပြောမယ့်အခါကျတော့ရှင်းလင်းတဲ့အခါမှာသူ့ရဲ့ပုံများတဲ့စလုံးလေးတွေ့ပါလိမ့်မယ်သူကိုတော့ section A B section C ဆိုပြီးတော့အပိုင်း၃ပိုင်းနဲ့ဖွဲ့စည်းထားပါတယ်ဟို section A ကိုစတင်ပြီးတော့လေ့လာဖို့အတွက် These words, always / never, etc., are with the verb in the middle of a sentence. ဒီပြောနေတဲ့သဘောလေးကဒီစကားလုံးတွေတဲ့ always တို့ never တို့always အစဉ်တစ်ဖြင့် never ဘယ်တော့မှအစရှိတဲ့စလုံးတွေเนาะအဲ့ဒါဒီကဝကြတွေမှာဆိုရင်အလဲ verb နဲ့တွဲပြီးတော့ဝကြအလဲမှာ verb နဲ့တွဲဖက်ပြီးတော့ရေးသားတယ်သုံးဆွဲတယ်လို့ပြောချင်တာအဲ့ဒီလို always တို့ never တို့စတဲ့စလုံးလေးတွေကိုဒီမှာသူတန်းစီပြီးတော့ပြောသွားတယ်နှလုံးနဲ့သုံးလုံးနဲ့မကဘူးအများကြီးရှိတယ် Always, often, ever, rarely, also, already, all, usually, sometimes, never, seldom, just, still, both. ဟုတ်ပါပြီတစ်ခေါက်ပြန်ပြီးတော့ကြည့်အောင် Always, often, ever, rarely, also, already, all, usually, sometimes, never, seldom, just, still, both. တော်တော်နည်းနည်းမြန်ပါတယ် always အစဉ်တစ်ဖြင့်ပါ often မကြာခဏပါ ever ထာဝရပါ rarely ရှက်ရှက်ပါပါလို့အဓိပ္ပာယ်မှတ်ပါ also level လို့သိပါတယ် already ပြင်းနေတာကိုပြောတာပါပြင်းနေပြီပေါ့ or အားလုံး usually နော် usually အစဉ်တစ်ဖြင့်အမြဲတမ်းပေါ့နော် sometimes တခါတည်းရန် never ဘယ်တော့မှ seldom ရန်ဖန်ရန်ခါ just ကူလေးမှ stay နေစေ both နှစ်ဦးစလုံးစတဲ့စလုံးလေးတွေဟာအခုလို verb နဲ့တွဲဖက်ပြီးတော့ဝကြအလယ်မှာသုံးဆွဲတယ်လို့နော်ဒီလိုတန်းစီပြောသွားတာဖြစ်ပါတယ် My brother never speaks to me. ငါအကိုဘယ်တော့မှငါကိုစကားမပြောဘူး never speaks ဆိုသုံးပြသွားတယ် never နဲ့ speaks ဆိုတဲ့ verb နဲ့တွဲဖက်သုံးဆွဲသွားပြီးတော့ဝကြအလယ်မှာထားတာတွေ့ရတယ် She's always late. သူမအမြဲတမ်းနောက်ကျတယ်ဆိုတဲ့သဘောလေးမှာ always ဆိုတဲ့စလုံးနဲ့ verb က she is နဲ့သူတွဲဖက်ပြီးတော့အလယ်မှာသူနေသွားတယ်ဝကြအလယ်မှာထားပြီးတော့သုံးဆွဲသွားတာကိုတွေ့ရှိရတယ် Do you often go to restaurants? မင်းစားတော့ဇက်ကိုမကြများသွားသလားလို့မေးတဲ့မေးခွန်းလေးပါ often နဲ့ go ဆိုတဲ့ verb နဲ့တွဲဖက်ပြီးတော့ဝကြအလယ်မှာထားသုံးသွားပါတွေ့ရပါတယ် I sometimes eat too much, or sometimes I eat too much. နော်ဒီလိုနှမျိုးရေးလို့ရတယ်တဲ့ I sometimes eat လို့ရေးလို့ရတယ် eat ဆိုတဲ့ verb နဲ့ sometimes ဆက်တွဲပြီးတော့ပြောတယ်တခါတခါငါအများကြီးစားတယ်လို့ပြောတယ်အဲ sometimes ကိုရှေ့ဆုံးမှာထားပြီးတော့ခုလိုသုံးမယ်ဆိုရင်လည်း sometimes I eat ဆိုလည်းရတယ်အခုတော့စကားပြောလေးတစ်ခုလာတယ် A နဲ့ B စကားပြောကြလိမ့်မယ် A. Don't forget to call Laura. B. I already called her. A ကပြောတယ်လေ Laura C ကိုဖုန်းဆက်ဖို့မမေ့လေနဲ့လို့ပြောတော့ B ကပြောတယ် I already called her ဆိုတာငါသူ့စီကိုဖုန်းဆက်ပြီးနေပြီကွာလို့ပြောတာဖြစ်ပါတယ် already နဲ့ call ဆိုတဲ့စလုံးလေးနဲ့တွဲထားတယ် already နဲ့ verb ကလေးဖြစ်တဲ့ call နဲ့တွဲပြီးတော့ဝကြအလဲကောင်မှာရေးသားထားတာတွေ့ရပါတယ် I have 3 sisters. They're all married. ငါမှညီမ3ယောက်ရှိတယ်သူတို့အားလုံးအိမ်အောင်ကြကုန်ပြီ R နဲ့ all နဲ့တွဲကဝကြအလဲမှာထားပြီးတော့သုံးဆွဲသွားပါတယ်ဒါတော့သူပြန်ပြောနေတဲ့အကြောင်းလေးကိုကြည့်အောင်ဒါအရင်ဆုံးခေါင်းစည်းလေးမှာဒီလိုပြောသွားတာပြန်တွေ့ရမယ် These words, always / never, etc., are with the verb in the middle of a sentence. ခုတွေ့တဲ့စလုံးလေးတွေတဲ့နော် verb နဲ့တွဲဖက်ပြီးတော့ဝကြအလယ်မှာထားသုံးတယ်လို့ section A ကပြောသွားတာဖြစ်ပါတယ်အခု section B ဘက်ကိုလည်းကြည့်အောင်သူဘာပြောချင်လဲ
Always slash never, etc. are before the verb. ဟောဒီကတော့သူက always never စတဲ့စောစောကစလုံးလေးပါပဲစောစောက box မှာတွေ့တဲ့စလုံးလေးဟာ verb ကရှေ့မှာရှိတတ်တယ်လို့ပြောတာပါဥပမာအဖြစ်နော်ဒီဇာတ်လေးမှာ verb ကဒီမှာ go play have တွေ့ရပါတယ် go play have တွေ့တယ်ရှေ့က always နော်နောက်က go ရှေ့က often နောက်က play ရှေ့က never နောက်က have စပြီးတော့ဒီလိုလေးဒီစလုံးလေးကြတော့ verb ကရှေ့မှာထားသုံးလာတွေ့ရပါတယ်နော်ဒီဥပမာလေးလေးနည်းနည်းကြည့်အောင် I always drink coffee in the morning. Not I drink always coffee. ဒါသတိထားဖို့ပေါ့နေရာထားတာမမှားဘူးလို့ပါတယ်သင်ခန်းစာကိုကလည်း what order စကားလုံးအစီအစဉ်ဆိုတော့နော်ဒီမှာ I always drink coffee in the morning ငါမနေ့ခင်းဆိုရင်အမေပါလဲ coffee တောက်တယ်လို့ပြောတာပါ drink always ဆိုရေးခွင့်မရှိပါဘူးရေးလို့မရပါဘူးဒုတိယဝကြလေးလည်းတစ်ချက်ကြည့်ပါဦး Sarah often goes to Chicago on business. Not Sarah goes often. ဒီမှာ Sarah often goes လို့သုံးရတယ် Sarah ဟာအလုပ်ကိုင်ကိစ္စနဲ့ Chicago ကိုသွားလေရှိတယ်လို့ပြောချင်တာပါ often goes လို့သုံးကြပါတယ်နော် Sarah goes often ဆိုတဲ့အသုံးမရှိပါဘူးနောက်ဝကြတဲ့ကြောင်းကိုဆက်လက်ပြီးတော့ကြည့်ကြစို့ You sometimes look unhappy. မင်းတခါတခါစိတ်ညစ်နေတဲ့ပုံပေါ်တယ်လို့ပြောတာ sometimes look ဆိုတာပုံပေါ်ဒီလိုအဓိပ္ပာယ်ကောက်ပါတယ် sometimes က look ရှေ့မှာသူနေသွားတာတွေ့ရပါတယ်နော်တခါနောက်တော့ကြောင်းကြည့်ရမယ်ဆိုရင် They usually have dinner at 7 o'clock. သူတို့အစဉ်သဖြင့်9နာရီမှာညသာစားကြတယ်လို့ပြောပါတယ် usually have လို့သုံးသွားပါတွေ့ရပါတယ်ကဲနောက်တော့ကြောင်းကြည့်မယ်နောက်တော့ကြောင်းလေးက2မျိုးရင်းနိုင်တယ်လို့ပြောနေတယ် We rarely watch TV. Or we seldom watch TV. Rarely နဲ့ seldom နဲ့ကိုတုံ့ပြန်သွားတာပါ rarely watch rarely ကရှေ့က watch ဆိုတဲ့ verb ကလေးကနောက်က seldom နဲ့ watch နဲ့တွေ့မယ် seldom ကရှေ့က watch ဆိုတဲ့ verb ကလေးကနောက်ကတွေ့တယ်အပေါ်အဓိပ္ပာယ်ကငါတို့ TV ရှက်ပါပဲကြည့်တယ်ဆိုတော့မကြည့်တော့ပဲလို့ပြောတာဖြစ်တယ်အောက်ကအဓိပ္ပာယ်ကငါတို့ရန်ဖန်ရန်ခံမှ TV ကြည့်တယ်လို့ပြောချင်တာဖြစ်တယ်ဟုတ်ပါပြီနောက်တစ်ကြောင်းဆက်လက်ပြီးတော့နောက်တော့ကြည့်ကြမယ်ဆိုရင်Nick is a good swimmer. He also plays tennis and volleyball. Not he plays also tennis. Nick ဆိုတဲ့ကောင်းလေးတယောက်ကနာမည်ပါ Nick ကတဲ့နော်ရေကူးသမားကောင်းတယောက်ဖြစ်တယ်နော်သူကတဲ့tennis နဲ့ volleyball level ကစားတယ်လို့ပြောတာဒီ level ဆိုတဲ့ also လေးကို plays ကရှိမှရေးသွားတာတွေ့ရပါတယ်နော်အဲ့ဒါကို plays also ဆိုပြီးတော့ရေးလို့မရပါဘူးအဆင်မပြေတော့ပါဘူးဟုတ်ပါပြီနောက်တစ်ကြောင်းထပ်ပြီးတော့ကြည့်ကြအောင်I have 3 sisters. They all live in the same city. ငါမညီမ3ယောက်ရှိတယ်သူတို့အားလုံးတစ်မျိုးတည်းနေကြတယ်လို့ပြောတာဒီမှာ all ဆိုတဲ့စလုံးလေးကို live ဆိုတဲ့ verb ကလေးရဲ့ရှေ့ကရေးသွားတာကိုတွေ့ရပါတယ်ဒါကြောင့်မလို့ဒီမှာသူပြောချင်တာလေးကဒီ always never တို့စတဲ့စလုံးလေးတွေက verb က before ဆိုတာမတိုင်ခင် verb ဖြစ်မှာရေးတယ်ဆိုတော့သူပြန်ပြောပါလိမ့်မယ် Always slash never, etc. are before the verb. ဟုတ်ပြီ before the verb လို့သူသုံးသွားပါတယ်အခုဆက်လက်ပြီးတော့နောက်စလုံးလေးတွေလည်းကြည့်အောင် But always slash never, etc. are after m slash is slash are slash was slash were. ဒီတခါတော့ဒီ always never ဆိုတဲ့စလုံးလေးကနေရာပြောင်းသွားပါပြီ after m get not after is get not after are not after was get not after were not ဆိုလိုချင်တာကဘာတွေရဲ့နောက်လဲဆိုရင် verb to be ရဲ့နောက်မှာ always never သုံးတာကိုတွေ့ရပါတယ်ဒီမှာ verb to be တွေက am is are was were am always is often are never ဆိုတဲ့အသုံးရှိတယ်သူတို့ဒီတခါတော့ verb ကရှိမှမနေဘူး verb to be ဆိုရင်သူတို့နောက်မှနေတယ်လို့ပြန်ပြောင်းပြီးတော့ပြောပြနေတာဖြစ်ပါတယ်ကဲဒီကြောင်းတော့ကြည့်အောင် I am always tired. Not I always am tired. အဲ့ဒီလိုသုံးပါတဲ့ I am always verb to be ရဲ့နောက် am ရဲ့နောက်မှာ always ကိုနေရာချပြီးတော့သုံးဖို့ဖြစ်ပါတယ်နောက်တစ်ကြောင်းကြည့်ကြစို့ They are never at home during the day. သူတို့နေခင်းဆိုရင်အိမ်မှာဘယ်တော့မှမရှိဘူးလို့ပြောပါတယ် verb to be are ရဲ့နောက်မှာ never သုံးပါတယ်နောက်တစ်ကြောင်းနောက်တော့ကြည့်ပါဦး It is usually very cold here in the winter. ဆောင်းရသည်ဆိုရင်ဟုတ်လားဒီနေရာမှာသိအေးတာပဲဗျာလို့เนาะပြောတာဒီနေရာမှာအများအားဖြင့်သိအေးတယ် is usually လို့သုံးတယ်
verb to be is နောက်မှာသုံးသွားတာတွေ့ရပါတယ်နောက်တစ်ကြောင်းကြည့်အောင် When I was a child, I was often late for school. ငါကလေးတို့ကငါကလေးတို့ကငါကြောင်းအမြဲတမ်းနောက်ကြတယ်လို့ပြောချင်တာမကြာခဏနောက်ကြလေးရှိတယ်လို့ပြောချင်တာသဘောပါပဲ was verb to be နောက်က often ဆိုတဲ့စကားကိုသုံးသွားတယ်ဟောဒီတစ်ခါစကားပြောလေးနှစ်ယောက်ပြောလိမ့်မယ် A နဲ့ B နဲ့ပြောတာနားထောင်ကြည့်ပါ A. Where's Laura? B. She's still in bed. A ကမေးနေတယ် Hey Laura ဗမာလဲလို့မေးတော့ B ကပြောတယ်လေသူ A ရထဲမှာရှိနေသေးလို့ပြောတယ် She is is verb to be နောက်က stay ဆိုတဲ့စကားလုံးလေးကိုသုံးပြသွားပါတယ်နောက်ဆုံးတစ်ကြောင်းကြည့်လိုက်အောင် I have 2 brothers. They're both doctors. နမအကိုနှစ်ယောက်ရှိတယ်သူတို့နှစ်ယောက်စလုံးဆရာဝန်တွေဖြစ်တယ်ဆိုတာကို they are ရဲ့နောက်မှာ both ဆိုတဲ့စကားလုံးလေးကိုသုံးသွားတယ်ဒီစလုံးတွေက verb to be နဲ့တွေ့တဲ့အခါမှာ verb to be ရဲ့နောက်မှာပဲနေရာယူတယ်ဆိုတာကိုသိအောင်သူတို့တစ်ခေါက်ပြောသွားတယ်ကြည့်အောင် But always / never, etc. are after m / is / are / was / were. ဟုတ်ပါပြီနားလည်ပါပြီ verb to be ဒီနောက်မှာ always ဆို never တို့သုံးဖို့ဖြစ်ပါတယ်အခု session C ကိုဆက်လက်ပြီးတော့လေ့လာကြည့်မယ်ဆိုရင် session C ကဒီလိုပြောပြပါတယ် Always / never, etc. are between 2 verbs, have, been / can, find, etc. ဟုတ်ပါပြီအခုပြောတဲ့ always never စတဲ့စလုံးလေးတွေကနော်စတဲ့စလုံးလေးတွေက verb နှလုံးသားမှာရှိတယ်ဥပမာ have been ဆိုကြပါစို့ have နဲ့ be မှာ have ကအကုကရိယာ be ကအဓိကကရိယာဂျာအဆက်နေရာလေးဟာဒါ always never လာမယ့်နေရာလေး can နဲ့ find နဲ့တွေ့တယ် can ကအကုကရိယာ find ကအဓိကကရိယာဂျာအဆက်ကြားတဲ့နေရာလေးကဘယ်လိုနေရာလဲဆိုရင် never တို့ always ဆိုနေရာလေးပါဒါကြောင့်ဒီမှာကြည့်အောင် verb 1ဆိုတဲ့တွေ့ရမယ်နံပါတ်1 verb ပါ verb 2နံပါတ်2 verb ပါရှေ့က verb ကလေးကတော့အခုကရိယာပါနောက်က verb ကလေးကအဓိကကရိယာပါဒါကြောင့် were always go ဆိုတဲ့တရံနဲ့ရေးပါ can always find တရံနဲ့ရေးပါ do always remember တရံနဲ့ရေးပါသို့မဟုတ်ရှင်လဲ have often gone ဆိုတာမျိုးနဲ့ရေးပါ has never been ဆိုတာမျိုးနဲ့ရေးပါအခုကရိယာဒီဘက်ခြမ်းကအခုကရိယာလေးတွေပါအခုကရိယာလေးတွေပါနောက်ကအဓိကကရိယာလေးတွေပါအဲဂျားထဲမှာ always often never တို့နေရာချဖို့ဖြစ်ပဲဆိုတဲ့အကြောင်း example လေးတွေကြည့်ကြရအောင်ပထမ example လေးပြောပြီး I will always remember you. တွေ့ပြီ will နဲ့ remember ကြမှာ always ကိုနေရာချတာတွေ့ရပါတယ်ငါအမြဲတမ်းမင်းကိုသတိရနေပါလိမ့်မယ်ပေါ့နော်နောက်တစ်ကြောင်းကြည့်ပါ It doesn't often rain here. ဒီတကတော့ does ကဟုတ်လား rain ကကြာမှာ often ကိုနေရာချပါတယ် does အခုကရိယာ rain ကပါလေအဓိကကရိယာပါနော်ဒီနေရာတွေမှာမိုးခဏမကြာခဏရွာလေးမရှိဘူးလို့ပြောချင်တာပါတဲ့နောက်တစ်ကြောင်းကြည့်ပါ Do you usually drive to work? မင်းအလုပ်ကိုကားမောင်းသွားလားကားမောင်းအများရန်ကားမောင်းသွားလားလို့မေးတာအစစ်အပြင်ကားမောင်းသွားလားလို့မေးတာဟုတ်ပြီနော်ဒီမှာ do ရဲ့ drive ကကြာမှာ usually လေးကိုထားသုံးတာတွေ့ရပါတယ်နောက်တစ်ကြောင်းကြည့်ကြအောင် I can never find my keys. ဒီတစ်ခါ can ဆိုတဲ့အခုကရိယာနဲ့ find ကြမှာ never ကိုထားတာတွေ့ရပါတယ်ငါတော်တွေကိုငါဘယ်တော့မှရှာမတွေ့တော့ဘူးလို့ပြောတာပါနောက်တစ်ကြောင်းကြည့်ပါဦး Have you ever been to Egypt? မင်း Egypt ကိုရောက်ဘူးလားလို့မေးနေတာ have က been ရဲ့ကြာမှာ ever ကိုထားတာတွေ့ရပါလိမ့်မယ်ever ကိုထားပါတယ် have ကအခုကရိယာ been ကအဓိကကရိယာပါဒုတိယနောက်တစ်ကြောင်းကြည့်အောင် Did the phone just ring? ဖုန်းကူလေးမှမြည်ခဲ့တာလားကွာဖုန်းကူလေးမှလာသလားကွာလို့မေးတာဖြစ်တယ် did နဲ့ ring နဲ့ကြာမှာ did ကအခုကရိယာ ring ကအဓိကကရိယာ just လေးကိုထားသုံးတာတွေ့ရပါတယ်အားကြောင့်ဆက်ကြည့်ပါဦး They were all invited to the wedding. သူတို့အားလုံးမင်္ဂလာဝဲကိုသူတို့အားလုံးကိုဖိတ်ခေါ်ခဲ့တယ်ဖိတ်ကြားခဲ့တယ်လို့ပြောတာဖြစ်ပါတယ်ဒီမှာ all ဆိုတာလေးကိုတွေ့ရပါပြီ all ဆိုတာ where ဆိုတဲ့အခုကရိယာနဲ့ invited ဆိုတဲ့ဒီကကရိယာကြားမှာထားသုံးတာတွေ့ရပါတယ်ဒီနေ့သင်ခန်းစာလေးကတော့ what order do မှာဒီလိုစကားလုံးလေး verb နဲ့တွဲသုံးတာတွေ verb ကရှေ့မှာထားတာတွေ verb ကနောက်မှာထားတာတွေကိုစောင်းပေးပြီးတော့ရှင်းပြသွားတာဖြစ်ပါတယ်အခုဆက်လက်ပြီးတော့လေ့ကျင့်ခန်းဘက်ကိုကူအောင်လေ့ကျင့်ခန်းမှာ 92.1 စကားပြောလေးနဲ့တွေ့ရတယ်အားလုံးပေါင်း6ကြောင်းရှိတယ် 92.2 များပါတယ်အားလုံးပေါင်း15ကြောင်းတွေ့ရပါတယ် never always usually ကိုထည့်ဖို့ပါ 92.3 also တလုံးမဲ့ထည့်ရမှာပါ5ကြောင်းတွေ့ရပါတယ် 92.4 ကတော့နှစ်ခုပဲရှိတယ်ပုံလေးတွေနဲ့စကားပြောလေးတွေနဲ့ပါပါတယ်အားလုံးအဆင်ပြေကြမှာပါ
ဒါကတော့သူ့ရဲ့အဖြေတွေပဲဖြစ်ပါတယ် unit 92ရဲ့အဖြေများပါเนาะတိုက်ဆိုင်စစ်ဆေးကြည့်လို့ရပါတယ်အားလုံးအဆင်ပြေကြပါလိမ့်မယ်ဗျာ